တတိအရင်က live ကြီး interview မှာလေဒီပြောခဲ့ဘူးပါတတိအပွင့်လင်းဆုံးကြားမှာဆိုတတိအရင်ကဆိုလို့ရှိရင်လေအာတခြားသူတွေမှာ blogger မှမဟုတ်ဘူးကွာတကယ်တချို့အဲ့လိုအများကြီးရှေ့မင်းသားမင်းသမီးအဲ့လိုမျိုးကြီးရဲ့ live ကိုတတိအစားဆုံးတတိတကယ်ကိုမကြည့်ဘူးပါဘူးလုံးဝတကယ်ကိုမကြည့်ဘူးအဲ့လိုမျိုးကွာတကယ်မလားဟို video resolution လေ like မကြည့်ဘူး blogger ဆိုတာလေဒီအဲ့ကွာဘာမှန်းလဲလဲမသိဘူးပေါ့နော်အဲ့တော့တတိပုံစံတော့ဒီစကားပြောနေတဲ့ပုံစံမနှိချင်းနဲ့တူချင်းတူနေလိုက်မယ်ဒါပေမဲ့အဲ့ဒါအတိတ်တသက်မိတ်ကွယ်လုံထားရဆိုရင်တော့မတတိဒီတနစ်ကျော်ဆိုတဲ့အချိန်တွင်မှာတတိအဲ့ဒါကိုအကြိုက်လုံထားနိုင်မယ်လို့တော့မထင်ဘူးပေါ့နော်အဲ့တော့တချို့ရဲ့ပြောရင်ကိုယ်ပိုင်ပုံစံဆိုတာအဲ့သူတို့ပြောရင်ကိုယ်ပိုင်ပုံစံဆိုတာကွာဘလို့မှတော့တတိမသိဘူးဒါတတိပုံစံလို့ပဲတတိခံယူရဖြစ်တဲ့တကြောင်မလို့တတိပုံစံမဟုတ်ဘူးနင်က copy လုပ်နေပြောလဲ it's okay ဘာမှမဖြစ်ဘူးတတိတော့ကတော့အကုန်အဆင်ပြေရဲ့အဲ့တော့ easy ပါပဲတတိကအဲ့လောက်ကြီးကြီးဟောမဖြစ်ဘူးဘာလို့ဆိုတော့တတိမနေဂျီကိုကြိုက်တယ်မနေဂျီကိုကြိုက်တော့အဲ့လိုမျိုးတတိကိုစကားပြောပုံစံအစားတူရဲပြောရင်တော့ကြိုက်တာပေါ့ကွယ်တကယ်ပါအဲ့လိုမျိုးမဟုတ်ပဲနေတတိမကြိုက်တဲ့သူတယောက်နဲ့တတိကိုလာပြောနင်သူနဲ့စကားပြောပုံစံတူရဲဆိုရင်တော့ဘာလဲပေါ့တကယ်မအဲ့လိုမျိုးဖြစ်တာပေါ့အဓိကအဲ့ဒါပါပဲကိုကြိုက်တဲ့ကိုအရင် idol ဖြစ်ခဲ့တဲ့သူတယောက်ကပုံနဲ့တူရဲပြောရတော့ oh thank you so much ပါလို့ပဲပြောချင်ပါတယ်ဟိဟိအဲ့တော့တတိ interview လေးကိုကြည့်ပေးနေတဲ့သူအကုန်လုံးလည်းတတိကျေးဇူးအများကြီးတင်ပါတယ်။မနေ့ကြီးကတော့တတိတွက်ကတော့တကယ်ကို idol တယောက်နေနေဆိုလဲမှန်နေ။နောက်တစ်ခုကကျတော့ကိုယ့်ရဲ့ဒီအမားတယောက်လိုမျိုးဖြစ်သွားပါပေါ့နော်။ဖြစ်နေရပေါ့။ဘယ်ပြောမလဲ။အာမနေ့ကြီးကိုတတိကဟိုးအရင်ဒီမနေ့ကြီးနဲ့အန်ဒီဆွေနဲ့ live စလုပ်တည်းကတတိကအာ chili တယောက်နေနဲ့တတိကရှိနေခဲ့တာပေါ့နော်။အဲဟိုကကျတော့အဲ့လိုမျိုးကြီးတော့အခုလိုမျိုးရောဟိုအရင်ကြီးရောဟို public ကြီးမှာထုတ်ပြောရတော့မဟုတ်ဘူး။အဲ့မဆိုဘလို့တည်းကတတိအမျိုးကြီးဆိုလဲတည်ရဲ့။ပြီးတတိဒီမိသားစုတွေဆိုလဲတတိငယ်ချင်းတွေဆိုလဲတည်ရောတတိအဲ့လိုမျိုးမရအောင်ကွာတယ်မှာလူတိုင်းကတော့ကွယ်ကိုယ်မှာ idol ဆိုတာရှိရကိုယ့် idol ကိုတည်ရင်ဘယ်လုံးမှမခံနိုင်ကြအောင်အဲ့လိုပဲပေါ့နော်ထိဆိုလို့ရှိရင်ဘယ်လောက်တောင်ဖြစ်လဲဆိုလို့တချို့တွေဆိုလို့ရှိရင်အရင်ကဆိုဘာလို့နင်အဲ့လိုကြိုက်ကြလဲပေါ့နော်တည်ရင်တော့ဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုလားပြောတယ်တတိကသူ့ဘာသာသူတတိနဲ့ဘယ်လောက်ခင်ခင်မခင်ခင်တတိအဲ့လိုမျိုးတတိအဲ့ချိန်မှာမရတော့စိတ်ဂယုလည်းမစိုက်တော့အော်အဲ့ကြောင့်ပြောရပြီးတော့ကွာအဲ့လိုပြောရင်တော့ဖားရရအဲ့လိုပြောချင်ရင်ပြောမှာပေါ့နော်ဒါပေမဲ့တတိနဲ့အဲ့လိုရန်ဖြစ်ပွဲဆိုလို့တည်ရင်ဒီအခုချိန်ဒီအဲ့လိုတချို့သူတွေဆိုတဲ့စကားတော့ပြန်မပြောဘူးအဲ့လိုမျိုးမနေကြီးနဲ့ပတ်သက်ပြီးနင်ဘာလို့သူ့ကိုကြိုက်တာလဲနင်သူကဘာဖြစ်နေလို့လဲတကယ်မသူကပြင်နေတာကွာအဲ့လိုလာပြောရင်တေးကြတယ်တတိရှိမှအဲ့လိုလာပြောရသူတတိရေရှည်လဲတတိအဲ့လိုမျိုးဆက်သွားတာလည်းမဟုတ်ဘူးအဲ့လိုမျိုးဆိုတတိနဲ့ broken ဖြစ်တာများတယ်မနေဂျီကိုတတိအားကြရတဲ့အချက်တွေဆိုလို့ရှိရင်တော့အားလိုက်တဲ့မနေဂျာ confident ရန်ရှိရပြီးအရန် strong ဖြစ်တယ်တတိကလေ main ကလေးတွေဆိုလို့ရှိရင်ဘယ်လိုမျိုး main ကလေးတွေကိုပို့ပြီးတော့ဟိုကကြိုက်လဲဆိုလို့ရှိရင်အဲ့လိုမျိုးအရန် strong ဖြစ်တဲ့ main ကလေးတွေကွာတကယ်မဟို business woman တွေအဲ့လိုမျိုးအရန် strong ဖြစ်တဲ့ဘာဆိုဘာမှဂယုမဆိုင်ဘူးသူတို့လှုပ်ချင်တာသူတို့လှုပ်မယ်ဆိုတော့အဲ့လိုမျိုး main ကလေးဆိုတတိကမနေဂျီမဟုတ်ဘူးတတိကအဲ့လိုမျိုး main ကလေးတိုင်းကိုတတိကကြိုက်အရန်တက်သားရဲ့ main ကလေးတိုင်းကိုကြိုက်တတိကွာဟိုတကယ်မလားအရင်ခေတ်ကအဲ့လိုမျိုးအင်ဘူကိစားလောက်တဲ့ဟာအဲ့လိုမျိုးရာအဲ့လိုမျိုး main ကလေးဆိုလို့ရှိရင်ဟာတတိကြည့်ရဘလို့မှအဆင်ပြေဒါရောကွယ်တယောက်နဲ့တယောက်ကတူမှာမဟုတ်ဘူးနော်တတိကတော့အဲ့လိုမျိုးမျိုးဆိုမကြိုက်ဘူးတတိကြိုက်တဲ့အဲ့လိုမျိုး main ကလေးပုံစံစီဆိုလို့ရှိရင်တတိကအဲ့လိုမျိုးအရင် strong ဖြစ်တဲ့ပုံစံမျိုးဆိုတတိကအရင် inspire လေးဖြစ်တယ်ကြိုက်လဲကြိုက်တယ်မနေ့ကြီးကတတိ lifestyle ကိုတော်တော်လေးပြောင်းလဲနိုင်ခဲ့ပါတယ်ဆိုတော့တတိအရင်ကတော့ဒီလိုမျိုးကင်မရာလည်းအရင်ချောက်တယ်တတိငငယ်လေးကပေါ့နော်ကင်မရာလည်းအရင်ချောက်တယ်ပြောလို့ရှိရင်တတိအဲ့လိုမျိုးအရင်လည်းလူတိုင်းနဲ့လည်းစကားမပြောရဘူးကိုနဲ့မသိရတဲ့သူတွေကအရင်အေးရမှာပါတယ်ဒါပေမဲ့ဒီလုံးလုတ်ပြီးရတဲ့ပိုင်းမှာဘာလို့ပြောင်းလဲလာလဲဆိုကိုလုံးတဲ့လုံးကလည်း blogger ဆိုတတိဒါမှမပြောင်းလဲတေးကြတယ်တမိတ်နေမှာပဲတိလားအရင်တင်ကျွေးရတော့မှန်ပါရဲ့ကွယ်ဒါပေမဲ့လေကိုလိုချင်တာရဖို့တော့ကိုပါတော့ကိုချာနေရလေဟုတ်တယ်မလားအဲ့တော့အဲ့လိုမျိုးဆိုတဲ့အချိန်မှာတတိမပြောင်းလဲဆိုတေးကြရတယ်တတိဘလုံးမဒီ industry မှာဆက်ရတည်နိုင်မှာမဟုတ်ဆိုโอเคငါရအောင်ပြောင်းနိုင်မယ်ဆိုပြီးတော့ဒီ lifestyle ကိုတော့မှမနေချီကအများကြီးပြောင်းလဲနိုင်ခဲ့တဲ့သူတယောက်ကိုတတိယချင်ပါတယ်။ဒီတရားကျတော့ဒီပေါ့နော်ဒီအလုပ်လဲလုပ်တဲ့ပြည်ဒီကြောင်းလဲတက်နေရတယ်ဆိုတော့ဒီနှစ်ခုမှကျတော့အမှားရယ်နည်းနည်းလေးတော့သူများရဲ့ထက်စားရင်တော့ဒီအလုပ်ကတော့နည်းနည်းလေးတော့ပုံများရယ်ပေါ့နော်။အလုပ်ပုံများရယ်ဆိုပေမဲ့လည်းဒါကကိုကဝါဒနာပါနေရဖြစ်တဲ့တဲ့ကြောင့်မလို့โอเคများရယ်ဘာမှမဖြစ်ဘူးလုပ်မယ်။ဆိုတော့တတိတွက်ကလည်း100တန်းဆိုတာအမှားရယ်အောင်မအောင်ဖြစ်မှာမအောင်ဘူးကဘယ်လိုမှမဖြစ်မအောင်လို့ရှိရင်တတိကိုဝိုင်းပြီးတော့ပြောမဲ့သူတွေကလည်းအများကြီးပဲရှိရယ်ဆိုတော့အဲ့ဒီအဲ့ဒီ IO ကြောက်လို့လဲအာတတိစာတီချာလုတ်ဖြစ်တယ်စာတီချာလုတ်ဖြစ်နေလို့တင်တယ်ဒီနှစ်မှာနေဖွင့်ဆုံးပြောမယ်ဆိုအရင်နှစ်တည်းရလေဒီစာအလောက်ကြီးကြီးလုတ်တင်တယ်မူကမဝင်နေဘူးဒီလားဒီနှစ်ကကျတော့စာလုတ်ဖို့အရန်မူဝင်တော်တော်မူဝင်နေမူကဖျက်ချလို့တော့မရဘူးတော်တော်ကပဲဒီလားအဲ့လိုပြင်မသိဘူးကွာဒီမှာဒီနှစ်ဘာလို့လဲမသိဘူးအဲ့လိုမျိုးဆောင်းပွဲလည်းအရန်ဖြည့်ချင်တယ်စာလည်းအရန်လုတ်ချင်တယ်မူဝင်နေဆိုတတိနှစ်ခုလုံးက balance မရအောင်လုပ်လို့လေတတိကိုဘာမှမပြောကြရလို့လေထင်တယ်အကုန်လုံး accept လုပ်ပေးရလို့လေထင်တယ်အဓိကတော့ဒီနှစ်ခုလုံးက balance ဖြစ်အောင်တခြားလုပ်တယ်နည်းနည်းလေးတော့ပုံပြမန်းနေဒါပေမဲ့ကိုဝါဒနာပါရဲ့အဖက်ကလည်းကိုဝါဒနာပါရဲ့အလုပ်နောက်တစ်ခုကလည်း
ဒီဘက်တစ်ဖက်အချင်းကြီးရောလည်းပညာရေးဒါကိုကိုရဲ့ဘာပြောတစိတ်တစ်ပိုင်းတစ်ဒေတာမှာသူကပါဝင်ပတ်သက်နေရဲ့ဆိုတော့ဘာပြောအဲ့နောက်ခုမှာဒီ developments ဖြစ်အောင်လို့တော်တော်လေးယူဆနေပါလေလို့ပြောချင်ပါတယ်တတိယ interview လေးကိုကြည့်ပေးနေတဲ့အကောင်ဆုံးကျေးဇူးများလေးတင်ပါတယ်တတိယလည်းနောက်ပိုင်းနေမှာအလုပ်တွေအများကြီးလုပ်သွားဖို့ရှိပါတယ်လို့ဒီအခုကတည်းက digital kitကိုပြန်ရောက်လာပြီပြန်ရောက်နေပြီဆိုတော့လေ digital kit မှာဆိုလို့ရှိရင်တကယ် online မှာပဲလုပ်နေရတဲ့သူမျိုးတွေတော့အဆင်ပြေပါတယ်လို့အဆင်ပြေအောင်ပြန်သွားရတာမဟုတ်ဒီသွားစားရတော့အဆင်မပြေဘူးပေါ့ကွယ်ကျွန်တော်အားလုံးဆင်ပြေပါတယ်လို့ပြောချင်ပါတယ်အဲ့တော့အားလုံးလည်းယူဆကြပါတတိတို့ new normal မှာပုံစံအသစ်တွေကိုယ့် lifestyle အသစ်တွေနဲ့အားလုံးကိုပြန်လိုက်ပြီးတော့ခြားပြဖို့အများကြီးရှိပါတယ်အားကြောင့်မလို့အားလုံးပဲယူဆကြပါလို့ပြောချင်ပါတယ်အားလုံးပဲတတ love you